တော်တော်မိမိတို့အားလုံးပဲမင်္ဂလာပါ Best Guy ရဲ့တင်ကြားရေး channel ကနေကြိုဆိုပါရစေဒီချေကတော့ Best Guy ရဲ့ဒီချေလိုဂီတီမီအောင်ဖြစ်ပါတယ်တတော်တော်မိမိတို့ကိုဒီနေ့ဒီချေကတတိယရန်သိပ္ပံစာအုပ်ထဲမှာပါတယ်လူဤအစာလမ်းကြောင်းနဲ့လိုအပ်ချက်များဆိုတဲ့အကြောင်းအရာကိုဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ပြီတတော်တော်မိမိတို့တကယ်လို့နားမလည်တဲ့အပိုင်းလေးတွေရှိရဆိုလို့ရှင်ညနေခင်း live မှာလာပြီးတော့မေးလို့ရပါတယ်တော်တော်မိမိတို့ရဲ့ပုံနှိပ်စာမျက်နှာအခန်း1စာမျက်နှာ1ကနေ3အထိသင်ကြားသွားမှာဖြစ်ပါတယ်။ဟုတ်ပြီတတော်တော်မိမိတို့ရေဒီချေတို့အခန်း1ရဲ့ခေါင်းစဉ်လေးရပါတယ်တော့။တက်ရှိတို့အတွက်အစာရေလေနှင့်အခြေခံလိုအပ်ချက်များပြန်ဖတ်ကြည့်ရအောင်။တက်ရှိတို့အတွက်အစာရေလေနှင့်အခြေခံလိုအပ်ချက်များဟုတ်ပြီတက်ရှိတို့အတွက်အစာရေလေနဲ့အခြေခံလိုအပ်ချက်များဆိုတဲ့အခန်းတစ်ခေါင်းစဉ်ကြီးရဲ့အမလူဤအစာလမ်းကြောင်းနဲ့လိုအပ်ချက်များဆိုတဲ့အကြောင်းအရာလေးကိုဒီချေကရှင်းလင်းပြပြပေးမှာဖြစ်ပါတယ်ဟုတ်ပြီတသားတို့မိမိတို့ရေတသားတို့မှာအယုတ်ကလေးတွေရှိကြလားတသားတို့မှာအယုတ်ကလေးတွေရှိကြလားဟုတ်ပြီအဲ့ဒီအယုတ်ကလေးတွေကိုတသားတို့မိမိတို့အစာကျွေးစရာလိုအပ်လားသူတို့ကအစာတွေစားကြလားလိုက်ပြင်မယ်နော်ဟုတ်တယ်သူတို့ကအစာမစားပါဘူးဟုတ်တယ်နော်ပြီးတော့သူတို့အစာကျွေးဖို့မလိုအပ်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ကတက်ရှိမဟုတ်ဘူးလေဟုတ်တယ်နော်အခုတသားတို့ဒီချေတို့ရောထမင်းတွေစားကြလားအစာအောက်တွေစားကြလားဟုတ်တယ်အစာတွေစားကြပါတယ်ဘယ်ချိန်တွေစားလဲအိုက်စာတိုင်းစားကြတာပေါ့ဟုတ်လားဟုတ်တယ်နော်တသားတို့မိမိတို့ရေဒီဟာကတော့ပျော်ပွဲစားထွက်နေတဲ့ပုံလေးပေါ့နော်မိသားစုတွေပျော်ပွဲစားထွက်နေတဲ့ပုံလေးတသားတို့မိမိတို့ရောပျော်ပွဲစားတွေထွက်ဘူးကြလားဘယ်ကိုသွားဘူးကြလဲဒီဆယ်တို့တွေတသားတို့မိမိတို့တွေတငယ်ချင်းတွေနဲ့ဒါမှမဟုတ်မိသားစုနဲ့ဒါမှမဟုတ်เจ้าကဆရာဆရာမတွေနဲ့ပျော်ပွဲစားထွက်ကြတဲ့အခါမှာဒီဆယ်တို့ကညလေကင်းတို့ညနေတို့ပေါ့နော်ညလေကင်းတို့အစာပြေစားဖို့အတွက်အစာအသောက်တွေထုတ်သွားတတ်ကြတယ်တသားတို့မိမိတို့ရောဘာတွေထုတ်သွားတက်လဲအခုဒီပုံထဲမှာပြထားတဲ့မိသားစုရောဘာတွေပါလာကြလဲအင်းဟုတ်တယ်တသားတို့မိမိတို့ရဲ့ဒီချဲ့ဗီဒီယိုထဲမှာမရှင်းဘူးဆိုလို့ရှင်တသားတို့မိမိတို့ရဲ့စာအုပ်လေးထဲမှာလိုက်ကြည့်လို့ရပါတယ်စာမျက်နှာကြက်မှာပါပါတယ်ဖေဖေနဲ့မိမိနဲ့ကအစာအသောက်လေးတွေပြင်ဆင်နေကြတယ်ဘာလေးတွေတွေးရလဲဟမ်အော်ရေဘူးလေးဟုတ်တယ်ရေဘူးလေးတွေးရတယ်ဓာဘူးလေးတွေးရတယ်ထမင်းဆိုင်လေးရောမတွေးရဘူးလားဟုတ်တယ်တီချဲတော့ထမင်းဆိုင်လေးတွေးတယ်ပြီးတော့ဇလုံးထဲမှာဟင်းသီးဟင်းရွက်လေးတွေတွေးရတယ်ဟုတ်တယ်နော်အော်ကော်ဖီလေးတွေနွားနို့လေးတွေပါစင်ပါမယ်ပေါ့ဟုတ်လားတီချဲတို့တွေတသားတို့မိမိတို့တွေထမင်းအဲ့လိုမျိုးပျော်ဝဲစားထွက်လို့ရှိရင်လေတီချဲတို့ကဒီလိုမျိုးထမင်းတွေထုတ်သွားတာအာပြီးတော့အချိုးဝဲတဲစရာမုံလေးတွေယူသွားတာဟုတ်တယ်နော်ဒါမျိုးလေးရှိကြတယ်ကိုကြိုက်တာလေးတွေထည့်သွားကြတယ်အလွယ်ဆုံးကတော့ဒီချေတို့အများနဲ့မပါမဖြစ်လက်ဖက်တော့ဘောဟုတ်လားဒီချေတို့လက်ဖက်တွေထည့်ကြတယ်အာပြီးတော့လက်ဖက်နှက်တို့အစုံညာပေါ့နော်လူကြီးတွေကြိုက်တဲ့အစာလေးတွေထည့်ကြတယ်ဟုတ်ပြီဒီချေတို့ကဒါလေးတွေကိုနေ့လယ်စာအစာပြေစာလည်းထည့်ကြတယ်တစ်ခါတလေကျတော့လည်း2ရက်3ရက်သွားရဲဆိုရင်တော့ဒီချေတို့ကကြိုပြီးတော့ထည့်လို့မရဘူးဘောဟုတ်လားတစ်ရက်စာလောက်တော့ထည့်လို့ရတယ်2ရက်3ရက်ဆိုရင်အချောက်အချံ5ချောက်ကျော်လို့အပမုံတို့ဒီလိုလေးတွေထည့်သွားကြတာဘောဟုတ်လားအဲ့တော့တီချာတို့တသားတို့သမီးတို့စားလိုက်တဲ့အစားတောက်လေးတွေအခုဆိုရင်ဟိုမှာအကောင်လေးပေါ့နော်တသားလေးကမုံလေးစားနေတယ်ဘစ်ကစ်လေးထင်တယ်ဟုတ်တယ်နော်ပြီးတော့မိမိကကော်ဖီတောက်နေရဒါမဟုတ်ရေတောက်နေရပေါ့သူ့တောက်နေရသူတို့နှစ်ယောက်စားလိုက်တဲ့တောက်လိုက်တဲ့အစားလေးတွေကဘယ်ဟိုရောက်သွားတယ်လို့ထင်လဲခေကြည့်ပါအောင်တသားတို့မိမိတို့ဘယ်နေရာကိုရောက်သွားတယ်လို့ထင်လဲဘောပါဇက်ထဲကနေတဖြည်းဖြည်းနဲ့နောက်ဆုံးဘယ်နေရာရောက်သွားတော့တတော်မိမိရဲ့ဘိုက်ထဲမှာဘာလေးရှိတော့တို့ရဲ့အစာစားလိုက်တိုင်းရောက်သွားတဲ့နေရာလေးဘာလေးရှိတော့အစာအိမ်လေးရှိတယ်ဟုတ်တယ်နော်တို့ရဲ့ဗဇက်ထဲဗဇက်ကနေမျိုးချလိုက်ပြီးအဲဟိုဘာလို့မျိုးချလိုက်ပြီးဆိုတဲ့ဖေးဖေးနဲ့အစာအိမ်နဲ့ရောက်သွားတယ်ဟုတ်တော့အစာအိမ်ထဲမှာတို့တွေကအချိန်မြင့်နေလားအချိန်မြင့်နေလားမနေဘူးအစာအိမ်ထဲကနေပြီးတော့မှအစာတွေချေးဖြတ်ပြီးတော့ခါကျတော့တသားတို့မိမိတို့ဒီနေ့တနေ့စားခဲ့တဲ့အစာစားတွေကိုနောက်တစ်ရက်မှအညစ်အကြေးပြန်မစွန့်ရဘူးလားစွန့်ရတယ်ဟုတ်တယ်နော်တဖြည်းဖြည်းနဲ့အာလိုအပ်တဲ့အာဟာရတွေယူပြီးလို့ဘေးရက်တခြားအပိုဖြစ်လာတဲ့ဟာတွေကိုတီချေတို့ကပြန်ပြီးတော့စွန့်ပြရတယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒီတော့
တော်တော်မီမီတွေရဲ့နောက်ထပ်တီချက်တစ်ခုမေးချင်တာအသက်ရှင်ဖို့အစားအစာနဲ့ရေးရပြင်ဘာလို့လိုအပ်သေးလဲဖြည့်ကြည့်ပါအောင်တီချက်တော်တွေတော်တော်တို့မီမီတို့တွေအသက်ရှင်ဖို့အတွက်အစားအစာနဲ့ရေးရပြင်ဘာလို့လိုအပ်သေးလဲဘာလို့အပ်လဲအဓိကအဓိကဘာလို့လိုအပ်သေးလဲဟုတ်တာဗောတို့တွေနှာခေါင်းကြီးပိတ်ထားလို့ရှင်အသက်ရှင်မမလားရှင်နိုင်မှုနော်အဲ့တော့တီချက်တို့ကနှာခေါင်းနဲ့ရှူရတဲ့လေတွေလည်းလိုအပ်ပါတယ်။ဟုတ်ပြီနော်ဒါတွေအရဆိုလို့ရှိရင်တီချယ်တို့အသက်ရှင်မှုအတွက်အစားအသောက်တွေရေတွေအပြင်လေဆိုတာလည်းလိုအပ်ပါသေးတယ်။ဟုတ်ပြီတီချယ်ကခုနကတော့မေးလိုက်တယ်တသားတို့မိမိတို့တို့တွေစားနေတဲ့အစားအသောက်တွေကဘယ်ကိုရောက်သွားလဲလို့ပြောတယ်ဟုတ်လား။ဒီမှာဆိုလို့ရှိရင်ဒီမှာပုံလေးပြထားတယ်။လူပုံလေးဟုတ်တယ်နော်လူပုံလေးတို့တွေစားနေတဲ့အစားအသောက်တွေဘယ်ရောက်သွားလဲမှန်းကြည့်ရအောင်။ဘယ်ရောက်သွားလဲမှန်းကြည့်အောင်ဆိုလို့ရှိရင်မုတ်တခုလောက်စားကြည့်အောင်တသမုတ်တခုလောက်စားကြည့်မယ်ဆိုလို့ရှင်အရင်ဆုံးဝါးစားရမယ်ဟုတ်တယ်နော်မုတ်တခုလောက်ဝါးစားကြည့်လိုက်မယ်ဟုတ်ပြီဘေးနားမှာမုံလေးရှိရင်ဝါးစားကြည့်လိုက်ပါအောင်ခမင်းမဲရှိရှိမုံမဲရှိရှိဝါးစားပြီးပြီဆိုရင်ရေတောက်ပြီးတော့မျိုးချလိုက်ပါတဲ့ဟုတ်ပြီနော်ဝါးစားပြီးပြီဆိုရင်ရေတောက်ပြီးတော့မျိုးချလိုက်ပါမုံဝါးနေစဉ်မှာတသရဲ့ green ထဲကနေဘာတွေထွက်လာတယ်လဲဘာတွေထွက်လာတယ်လို့ခံစားရလဲတခြားခန်းသားကြည့်မယ်နော်ဒီချဲမဖြည့်ပေးသေးဘူးမုံဝါနေတယ်ထမင်းစားနေတယ်အဲ့အချိန်မှာမျိုးမချသေးဘူးဝါနေတော့ဝါနေတော့အချိန်မှာအဲ့ဒီဂရင်းထဲမှာဘာတွေထွက်လာလဲဖြည့်ကြည့်မယ်နော်တသားတို့မိမိတို့တခြားလေးစဉ်းစားပြီးဖြည့်မယ်ပြီးတော့အဲ့ဒီစားလိုက်တဲ့မုံတွေကဘယ်နေရာကိုရောက်သွားတာလဲဒီမှာတို့တွေပါဇက်ထဲကစားတာမဟုတ်ဘူးလားပါဇက်ထဲကနေဒီနေရာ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 အစာရင်နဲ့ရောက်ဩပြီးတော့ဒီနေရာနေနောက်ဆုံးတို့တွေအဟာရတွေဆုပ်ယူပြီးသွားရင်အပြင်ဘက်ကိုရောက်သွားတယ်ဟုတ်တယ်နော်အဲ့တော့စားလိုက်တဲ့မုံတွေဘယ်နေရာနေဘယ်နေရာကိုရောက်သွားတယ်ဆိုတာတီချယ်တို့ကပုံလေးထဲမှာကြည့်ပြီးမြင်လို့ရတယ်မြင်နိုင်တယ်နော်အဲ့မှာအဲ့ဒီဟာလေးတွေကိုတီချယ်တို့ကပုံကိုကြည့်ပြီးတော့သူ့ရဲ့အညွှန်းစာလေးတွေရေးကြည့်အောင်ကိုထင်တာကိုရေးလို့ရတယ်အခုကတော့တသားတို့မိမိတို့ဗီဒီယိုကြည့်နေရဖြစ်တဲ့အတွက်စာလိုက်မြေပင်နဲ့ပါးစပ်နဲ့လိုက်ပြောအောင်ဟုတ်ပြီအညွှန်းစာလေးတွေရေးတဲ့အခါမှာဒါလေးကဘာလေးဖြစ်မယ်ထင်လဲဒါလေးကလူရဲ့ဘယ်ပိုင်းလေးဖြစ်မယ်ထင်လဲပထမဆုံးအညွှန်းစာလေးကဖြည့်ကြည့်ပါအောင်ဒါလေးကလူရဲ့ဘယ်ပိုင်းလေးဖြစ်မယ်ထင်လဲဟုတ်တာပေါ့ပါးစပ်ဒါလေးကဘာလေးလဲပါဇက်ဟုတ်တယ်နော်ဒါလေးကလူရဲ့ပါဇက်ပြီးတော့ဒီနေရာလေးတို့တွေမုံတစ်ခုကိုပါဇက်ထဲကိုထွက်လိုက်တယ်ဝါနေတယ်ဝါနေတယ်ဝါနေတယ်ဆိုတဲ့နေရာလေးကဘာလေးဖြစ်မယ်ထင်လဲဖြည့်ကြည့်ပါဦးဟုတ်တယ်ဂရင်းထဲကိုဂရင်းထဲမှာဝါပြီးတော့တို့တွေတဖြည်းဖြည်းနဲ့မျိုးချလိုက်တာဒီမှာတို့တွေရေတောက်တယ်မျိုးချတယ်ဒီပိုက်ထဲကိုသွားတယ်ဒါလေးပိုက်လေးလိုပဲထားလိုက်ပါအောင်နော်ပြွန်လေးပေါ့သားတို့သမီးရယ်ထမင်းစားတယ်မျိုးချတယ်ဒီပြွန်လေးထဲကိုရောက်သွားတယ်ခြေတောက်လိုက်မျိုးချလိုက်အထမင်းစားလိုက်မျိုးချလိုက်ဖြစ်တဲ့အတွက်အစားအစာရောရေရောမျိုးတဲ့ပြွန်လေးကိုတီချယ်တို့ကအစာရေမျိုးပြွန်သားတို့သမီးတို့ကဘယ်လိုခေါ်မလဲထင်လဲအစာရောရေရောမျိုးချတဲ့ပြွန်လေးမလို့အစာရေမျိုးပြွန်ရမလားအစာရေမျိုးပြွန်လေးတဲ့ကိုရောက်သွားတယ်ဟုတ်ပြီဒါတော့သားတို့သမီးတို့သိကြပါဦးသိရဲ့ဒီမှာဇကားတွေ TV ကြညာတွေထဲမှာလည်းတွေ့ရတယ်အစားစားချိန်မမှန်ရင်ဘာဖြစ်တယ်ဒီနေရာလေးဒီနေရာလေးဟုတ်ပြီနော်ဟုတ်ပြီဘာလေးတော့အဲ့ဒါလေးကဖြည့်ကြည့်ပါအောင်ဘာလေးတော့အစာအိမ်ဟုတ်တာဗောအစာစားချိန်မမှန်ရင်ဆိုင်မှာချင်ပေါက်တာကိုဘာလို့ဖြစ်တယ်ဟုတ်တယ်နော်ဟုတ်ပြီမားတို့သမီးတို့ရေတီချယ်တို့တွေဒီမှာညွှန်းစာတွေတက်လာလိုက်တာပါဇက်ကတွင်အစာရေမျိုးပြွန်အစာအိမ်ဆိုပြီးတော့တစ်ခုနှစ်ခုသုံးခု၄ခုတောင်ရှိသွားပြီနော်ဟုတ်ပြီဒီမှာဒီဟာလေးကဘာတွေဖြစ်မယ်ထင်လဲအကုန်လုံးကိုခြုံကြည့်လိုက်ရင်တော့ဒါဥတွေပဲဟုတ်တယ်နော်ဥတွေဒါပေမဲ့ဥမာဆိုလို့ရှိရင်ဥသိန်းတို့ဥမာကြီးတို့ရှိတယ်ဝတ္တတို့စားနေရလူတွေဆိုပိုတိမှာပေါ့နော်တသားတို့မိမိတို့ကြိုက်ကြလားဝတ္တတို့ဟုတ်လားအဲ့ဆိုရင်ဥသိန်းတို့ဥမာကြီးတို့အစီဖိတ်ဥတို့တချို့တို့အမျိုးမျိုးခေါ်တဲ့ဥဟိုမဥကလည်းအစီကြီးပဲရှိတယ်ဟုတ်လားအဲ့ဆိုရင်ဘယ်ဟာဥသိန်းဖြစ်ပြီးဘယ်ဟာဥမာကြီးဖြစ်မယ်ထင်လဲကြည့်ပါအောင်သားတို့သမီးတို့ရေဘယ်ရောင်လေးကဥသိန်းဖြစ်ပြီးတော့ဘယ်ရောင်လေးကဥမာကြီးဖြစ်မယ်ထင်လဲဟုတ်တယ်ဝဝလေးပေါ့နော်ဝဝလေးကဘာဖြစ်မလဲဝဝလေးကဟုတ်တယ်ဥသိန်းဝဝလေးကဥသိန်းအဲ့ဆိုရင်အဲ့ဒီပန်းရောင်လေးကရောဥမာကြီးဟုတ်ပြီနော်ဥသိန်းရဲ့ဥမာကြီးရဲ့ဆိုပြီးတော့ရှိပါတယ်တဲ့အဲ့
ဲဥသိန်းနေဥမကြီးရေးပြီးတော့ဒါလေးရအောင်ဘာဖြစ်မယ်ထင်လဲတတာတော့မိမိတို့တွေတဏီကုံစတဏီကုံစစတော့ပြီးပြီဆိုနောက်မနေ့ကျတော့အပြင်မထုတ်အောင်လားထုတ်ရတာပေါ့ဟုတ်လားမထုတ်လို့မရအောင်เนาะထုတ်ရတယ်ထုတ်ရတဲ့အခါမှာဘယ်ကနေထွက်လဲရှင်းကြည့်အောင်တတာတို့မိမိတို့ရေးဘယ်ကနေထွက်လဲဟုတ်တယ်ဆက်အိုဆက်အိုဒီမှာအပေါက်လေးကိုထိုးထားတယ်ဆက်အိုဝဆိုတဲ့နေရာလေးဟုတ်ပြီเนาะဒါလေးကဆက်အိုဝလေးပါဟုတ်လားတတာတို့မိမိတို့ရေးတဏီကုံစထားသမျှအစာတွေအားနောက်တနေ့မှာအညစ်အကြေးအနေနဲ့စအိုဝါနေဖြတ်ပြီးတော့အပြင်ကိုရောက်သွားပါတယ်။ဟုတ်ပြီ။သားတော်သမီးတို့ရေအဲ့ဆိုလို့ရှိရင်သားတော်သမီးတို့တေချာလေးစဉ်းစားကြည့်။မုံတစ်ခုကိုစားလိုက်တယ်။ဝါစားတယ်ဝါစားတယ်ဂရင်းထဲမှာဘာကြီးထွက်လာတာလဲ။ထွက်လာပြီးတီချာတို့ကမုံလေးကြည့်သွားပြီးဆိုမျိုးချလိုက်တယ်။ဟောမျိုးချပြီးဂရင်းထဲကနေမှတဆင့်အစာရေမျိုးပြွန်ပြီးတော့တဖြည်းဖြည်းနဲ့ပဲရောက်သွားမယ်။အစာအိမ်ပြီးတော့မှတဖြည်းဖြည်းနဲ့ဦးသိန်းဦးမာကြီးဟုတ်လားအာအစာအိမ်ထဲမှာသူကအုံချေဖြတ်လိုက်ပြီးအစာတွေကိုချေဖြတ်လိုက်ပြီးအာလိုအပ်တဲ့အဟာရတွေစုပ်ယူပြီးပြီဆိုရင်အညစ်ကြေးတွေကဦးသိန်းနေဦးမာကြီးတွေဖြတ်ပြီးတော့နောက်ဆုံးမှာစအိုဝါအနေတဆင်အပြင်ကိုရောက်သွားတယ်ဒါကတသားတို့မိမိတို့တီချယ်တို့ရဲ့ခနာကိုဖွဲ့စည်းပုံလေးအကြောင်းလေးဟုတ်ပြီနော်အဲ့ခနာကိုဖွဲ့စည်းပုံလေးမှာအစာလမ်းကြောင်းလေးကိုပြထားတာတီချယ်တို့ဟာအစာပြောနေရဖြစ်တဲ့အတွက်ရေမပါဘူးလို့မထင်နဲ့နော်အစာရောရေရောဒီပါဇက်ဂရင်းထဲကနေဖြတ်ပြီးတော့ဒီလိုပဲအစာအိမ်ဦးမာကြီးဦးသိန်းဓာရီကိုဖြတ်ပြီးတဲ့အခါမှာအပြင်ကိုရောက်သွားတာမျိုးဟုတ်ပြီနော်ဟုတ်ပြီသားတို့တမီးတို့ရေသားတို့မိမိတို့ရဲ့အာစာအုပ်ထဲမှာလည်းဒီလေးစင်ကန်လေးတွေကိုလိုက်ပြီးတော့လှုပ်ထားမယ်နော်ကဲဒီချေတို့ရေးထားတဲ့ဟာလေးမှန်လားမှန်လားကြည့်အောင်ဒီမှာလူလေးကအစာလေးစားနေဟုတ်လားပန်းသီးလေးလားမသိဘူးဟုတ်တယ်နော်ဗစက်ထဲကနေမထည့်လိုက်ဘူးလားဗစက်ထဲကထည့်တဲ့အခါမှာဝါးနေတဲ့ဝါးနေဂရင်းထဲမှာစားမနေဘူးလားဟုတ်ပြီဂရင်းကနေပြီးတော့ဟောဝင်သွားပြီဝင်သွားပြီအစာလေးတွေကအမစိမ့်စိမ့်လေးတီချာတို့ကအလုံးလိုက်ကြည့်တော့မထည့်နိုင်ဘူးလေ။တဖြည်းဖြည်းနဲ့ဝါးနေတော့ဒီမကြေသွားပြီဝင်သွားပြီဝင်သွားပြီ။ဟောဒါလေးကအစာရေမျိုးပြွန်။တီချာတို့ထည့်တဲ့အစာတွေကရေတွေကဝင်သွားတယ်ပြွန်လေ။ဟုတ်ပြီနော်။ဟောနောက်ဆုံးမှာနောက်ဆုံးတော့မရောက်သေးဘူး။အစာရေမျိုးပြွန်ကိုဖြတ်ပြီးတဲ့အခါမှာဘယ်ရောက်သွားပြီတော့။အစာအိမ်ဟုတ်လား။တီချာတို့ထမင်းမစားဘဲနဲ့အစာကြီးနေရဆိုလို့ချင်းအဲ့ဒီဆိုင်ကနာလာတယ်အောင့်လာတယ်ဟုတ်တယ်နော်။သူကဆိုင်ထဲမှာအက်ဆစ်တွေရှိတယ်ဟုတ်လား။ဒီသားတို့မိမိတို့ဘာတွေပဲစားလိုက်စားလိုက်သူကနေပြီးတော့ခြေဖြတ်နိုင်တယ်ခြေဖြတ်ပြီးတယ်ခမင်းပဲစားစားမလကာသေးပဲစားစားဘာပဲစားစားဟုတ်တယ်နော်အစာအိမ်ထဲမှာဟောဆူဆူညံ့ညက်ကြအောင်ခြေဖြတ်လိုက်တယ်အစာအိမ်ထဲကနေမှအစာအာဟာရတွေဟာအဟာရအဖြစ်စုပ်ယူပြီးပြီဆိုရင်ကြံနဲ့မလိုအပ်တော့တဲ့အညစ်အကြေးတွေကိုသူကတဖြည်းဖြည်းနဲ့အစာအိမ်ကနေထွက်သွားမယ်ထွက်သွားမယ်ထွက်သွားပြီးတဲ့အခါမှာဦးသိန်းဆိုတာလေးကိုရောက်မယ်ပြီးတော့ဦးမာကြီးဆိုတာလေးကိုရောက်မယ်နောက်ဆုံးမှတို့တွေဟာအညစ်အကြေးဖြစ်နေဘယ်ကနေထွက်လိုက်တယ်စအိုဝါကနေလွတ်လိုက်ပါတယ်အပြင်ကိုထွက်လိုက်ပါတယ်ဟုတ်ပြီနော်ဒါဆိုရင်သားတို့သမီးတို့ဖြေထားတာလေးတွေရောကိုက်ရလားဟုတ်ပြီနော်ဒီပုံလေးကိုသားတို့သမီးတို့ရဲ့စာအုပ်စာမျက်နှာငါးမှာသွားပြီးတော့တွေ့နိုင်ပါတယ်ဟုတ်တယ်နော်အဲ့တော့အစာလမ်းကြောင်းမှာပါဝင်တဲ့အပိုင်းတွေကိုဒီချက်ကိုပြောပြပါအောင်အစာလမ်းကြောင်းမှာဘာတွေပါလဲအစင်တိုင်းပြောကြမယ်ပါဇက်ပြီးတော့ကဒွင်းပြီးတော့ရောအစာရေမျိုးပြွန်ပြီးတော့အစာအိမ်ပြီးတော့ဦးသိန်းဦးမာကြီးနောက်ဆုံးမှာစအိုဝါဆိုပြီးတော့တို့တွေရဲ့အစာလမ်းကြောင်းမှာဘယ်နှပိုင်းပါလဲ1 2 3 4 5 6 9ခုဟုတ်ပြီနော်အစာလမ်းကြောင်းမှာပါဒါဒီတတော်တော်မိမိတို့ခန္ဓာကိုယ်ရဲ့အစာလမ်းကြောင်းဖြစ်တဲ့အတွက်တတော်တော်မိမိတို့ဟာတေချာလေးမှတ်ထားရမယ်နော်ဟုတ်ပြီနော်အဲ့တော့တတော်တော်မိမိတို့ရေအစာစားသည်ဖြစ်စေရေတောက်စီရေတောက်သည်ဖြစ်စေဒီအစာတွေသည်ဘာတွေကိုဖြတ်သွားရမလဲဆိုရင်ဒီအပိုင်း9ပိုင်းကိုဖြတ်သွားပါတယ်ဒါဆိုရင်တတော်တော်မိမိတို့ရဲ့အစာလမ်းကြောင်းလေးကိုမှတ်မိမယ်ထင်ပါတယ်ရမယ်နော်ဟုတ်ပြီတီချာတို့ကအစာလမ်းကြောင်းမှာဘာတွေပါလဲတကယ်ချင်းအချင်းချင်းမေးကြည့်မယ်အစာလမ်းကြောင်းမှာဘာတွေပါလဲဆိုရင်တယောက်ကဖြေလိုက်မယ်ပါဇက်ကဒွင်းစာရည်မျိုးပြွန်အစာအိမ်ဦးသိန်းဦးမာကြီးနဲ့စအိုဝါဆိုပြီးတော့ပါတယ်တဲ့ဟုတ်ပြီတကယ်ချင်းတွေကိုသတိပေးမယ်တန်ရှင်းသောရေကိုတောက်ရမယ်တန်ရှင်းသောလေကိုရှူရမယ်ဟုတ်တယ်နော်မတန်ရှင်းတာတွေသွားတောက်လို့ရှင်တသားတို့ရဲ့ခန္ဓာကိုယ်အတွက်မကောင်းတာတွေဖြစ်တာပေါ့ဟုတ်ပြီနော်ဟုတ်ပြီသားတို့အာဟာရဖြစ်ဖို့လဲဘာတွေစားကြမလဲသားတို့တွေအာဟာရဖြစ်ဖို့ဘာတွေစားကြမလဲဟုတ်ပြီဒါလေးကိုတီချာတို့လေ့လာကြည့်အောင်အာဟာရဖြစ်ဖို့အတွက်ကြည့်ကြည့်ပါအောင်သားတို့သမီးတို့ပုံထဲမှာအုပ်စုဘယ်နှခုပါလဲ
tongu, taku, naku, tongu, ponema also banaku bale, tongu, ponema also tongu bale, hold on, canago jira from music or samya, narukua, ea to say do samya, narukua, joga gawa say do samya, so we also banaku bale, tongu, hold it, tongu, itema solution. Kanago, Zito from music or Sanyas or Taro, Uhara, Yeshida, hold on, Alumu, Sariwa, Ah, Dimapali, Ballet. Taro, ye, Sao, Sanyana, Toma, Bareno, Diche, video, Gongomia, Sao, Temazia. Kanago, Zito from music or Sanyare, Ma, Pari Ballet, Dichero, Dudoya. How then, one no day, Dwee, Zadari, Dwee, Zaube, Ungam, Dwebula. အတန်းငါးတွေမတွေ့ဘူးလားဒါတို့ရေဟုတ်တယ်ပစုံလေးတွေဟုတ်တယ်နော်အမေသားဝတ်သားဝတ်သားတို့ရေဒါတို့မြည်တော့အခုအဆောလို့ရှင်အတန်းငါးတွေကပဲထဲမှာပါသွားလဲခနာကိုជីထွားဖွင့်မျိုးစေတော့အစာအစာအစာများဆိုပြီးတော့ဟုတ်လားနော်အမှုဒီပိုင်းထဲမှာပါသွားရဲ့နောက်ထပ်တစ်ခုအင်းအားဖြစ်စေတော့အစာများဆိုတဲ့အုပ်စုတွေမှာဖားလေးပါအောင်ကြည့်ရအောင်အာချောကလက်လေးတွေ့တယ်ဒီခြေတော့ဒါတို့မြည်လို့ပါတွေ့လဲ အလူလေးတွေပဲလေးတွေခောက်ဆွဲလေးတွေလည်းတွေ့ပါတယ်ပတ်မုန့်လေးလည်းတွေ့တယ်ပြောင်ဘူးဘစ်ကစ်ဆန်တို့ဂျုံတို့ဟုတ်တယ်နော်ပြောင်တို့ဒါတွေကကျတော့ဒီခြေတို့အင်အားဖြစ်စေတဲ့အစာတွေဟုတ်လားအင်အားဖြစ်စေတဲ့အစာတွေတော်တော်များများမူနေရာတို့ဘာလို့မဖြစ်တော့ဘူးအင်အားဖြစ်တယ်ဟုတ်တယ်နော်အာဘီရောဘောလုံးနဲ့ကန်နိုင်တယ် ပြေးလေပြေးနိုင်နဲ့စပိန်လဲစီးနိုင်နဲ့ဒါမျိုးပေါ့ဟုတ်ပြီနော်အာခွန်အားတွေရလာမယ်နောက်ဆုံးတစ်ခုကယောဂကာကွယ်စေသောအစာများဟောမြင်နေရပြီဒီမှာဘန်ဒီလို့ခင်းချင်ဒီလို့တို့တွေနေတိုင်းစားနေရခင်းချင်ဒီလိမ္မော်ဒီငပြောဒီနနက်ဒီဟုတ်တယ်နော်အာဘူးဒီပဲတောင်ရှေပြီးတော့ကော်ဖီတောက်လေးထင်တယ်နော်ကော်ဖီတောက်ပြီးတော့ဒါလေးကဘာလေးတော့အမ်ရွှေဖြုံဒီလို့ခင်းဒီခင်းချင်ဒီအော် ဒီမှာအဲဗမ္မလာတို့ပြီးတော့ဒါလေးကဘယ်လိုခေါ်ရုံမရေတီအဲကစွန်ယူအက်စ်ဖြစ်တီအတိအနှံနေမဟုတ်ဘူးလားဟုတ်တယ်နော်အတိအနှံနေအတိအနှံနေတွေကမှာအာယောဂကာဆွေစီတော့အစာများဆိုတဲ့အုပ်စုတွေမှာအတိအနှံနေပါမသွားဘူးလားပါသွားတယ်ဟုတ်တယ်နော်အဲ့ဆိုရင်တော်တော်များများတို့တည်သွားပြီအစာအစာတွေကိုအုပ်စုခွဲရင်ဘယ်နှစုရှိမဲနှစုရှိမဲ 3ခုပြန်ပြောမယ်အစားအစာတွေအုပ်စုခွဲရင်ဘယ်နှစုရှိမဲ3ခုဘာတွေလဲခန္ဓာကိုယ်ကြည်ထွားဖွံ့ဖြိုးစေသောအစာများနောက်တစ်ခုကအင်အားဖြစ်စေသောအစာများနောက်တစ်ခုကယောဂကာဝယ်စေသောအစာယောဂကာဝယ်စေသောအစာများဆိုပြီးဘယ်နှစ်ခုတွေ့ရလဲ3ခုဟုတ်လားအဲ့ဒီ3ခုတွေကမှသတော်တို့မိမိတွေတနည်းကိုဘယ်ထဲရတာ၄စားတော့ ခနာကိုကြည်ထောင်ဖွံ့ဖြိုးစေသောအစာများတွေအဲဒါတွေကြည်စားရလားဒါမှမဟုတ်ဒီဟာတွေကြည်စားရလားအင်အားဖြစ်စေတဲ့အစာတွေဒါမှမဟုတ်ယောဂကာကွယ်စေတဲ့အစာတွေကြည်ပဲစားတော့ရလားတော်တော်မိမိတို့တွေဘယ်လိုတွေစားကြလဲတနေ့ဟုတ်ပြီအာနေတိုင်းစားနေတဲ့ဟာတွေကိုစားနေရတွေကဘယ်ပိုင်းထဲမှာများလဲပြန်ပြီးတော့စဉ်းစားကြည့်ကြနော်ဟုတ်ပြီဒီမှာတော့လုပ်ငန်းနှစ်မှာဗာပြောထားတယ်ဆိုရင် တင်စားလို့တော့အစားအစာ၅မျိုးကိုရေးပါတဲ့တင်စားလို့တဲ့အစားအစာ၅မျိုးကိုရေးပါပေးထားသောရုပ်ပုံကားချက်ကိုကြည့်ပြီးမိသည့်အစားအစာတွင်ပါဝင်နေသည်ကိုရှာဖွေရေးသားပါတဲ့တော်တော်မိမိတို့ရဲ့ဇာတ်လေးတွေ့တယ်နော်မှာ၅မျိုးရေးခိုင်းတဲ့အစားအစာကိုစားစင်တာကြိုက်တာသာရေးကိုစားစင်တဲ့အစားအစာ၅မျိုးတွေကြိုက်တာသာရေး တော်တော်မိမိတို့ကြိုက်တာရေးလို့ရတယ်ဟုတ်လားဟုတ်ပြီဒီချဲကတော့နမူနာလေးပြောပြမယ်เนาะဒီချဲဘာတွေစားခြင်းလဲဆိုပြီးရေးထားလဲပန်ဒီတခုပြီးသွားပြီပန်ဒီနောက်တစ်ခုကရောပါမုတ်ဟုတ်လားဒီချဲပါမုတ်စားခြင်းနဲ့နောက်တစ်ခုကရောပြောင်ဖူပြောင်ဖူဟုတ်လားတော်တော်မိမိတို့ပြောင်ဖူကြိုက်ကြလား ဟုတ်ပြီနောက်ထပ်တစ်ခုကရောငပြောသည်ဖြော်ရည်ငပြောသည်ငပြောသည်ကိုအာဘာလို့ပလန်နာနဲ့ကြိတ်ပြီးတော့ဖြော်ရည်ငပြောသည်ဖြော်ရည်လို့လို့ရရယ်နော်ငပြောသည်ဖြော်ရည်နောက်ဆုံးတစ်ခုကရောစက်ဥကျော်တီချဲကကိုစားစင်တဲ့အစားအစာ၅မျိုးဆိုပြီးတော့တီချဲဒါတွေရေးထားတယ်ပန်ဒီပါမုတ်
Yang pu, ngajau di pihoy itu ujau tu bida tisya saja nih sah sari. Tadaro mimiru nih tisya nih tu jema tu meno. Tadaro mimiru ale ku saja nih sah sah ngamiu di luli be cai le. Hobi cai lo bida bisoin. Tu i tu saja nih sah sah ngamiu. Eri ngamiu apa usul deh ma paris raw syaza me. Hobi tisya lo pandi lo i thare dua pandi apa usul deh pale. Karena gua jiwa pun musi do samyare pala. In apa si do samyare pala. Joga kau kau situ asamnya ni apa la? Adi iya sura, joga kau kau situ asamnya, hula, betul apa la? Joga kau kau situ asa usul ni apa mudah hula? Hobi nalar ku pamu, pamu ngah betul apa la? Syajia, pamu atang haram hodai dua, karena kau jiwa pun musi do asamnya ni malam apa u? Hobi asal in apa si do asamnya ni apa la? Pamu apa ni lu daro? Oh, cuma lu dah sura parabor, ni mah. In apa sih itu? Samnya, atau di cah ini lagi pamonga berhe ma pawan ni le. In apa sih itu? Samnya. Kau bina hari kub jambu, jambu adi ni sura di cah lu le berkuat he udah cah jam le. Adi ni sura. Berhe ma pawan ni le. ที่นั่นส่วนเป็นแม่เลยที่เชื่อรู้กันเป็นเทมาปาเลยชาจิไลเดคมาเป็นเทมาด้วยอะไรเอ็นอาพิเศษอ่ะสามยาเป็นเทมาด้วยอะไรเอ็นอาพิเศษอ่ะสามยาที่เชื่อรู้เลยที่เชื่อรู้สันสบายชาเลยสูรุษเชนที่เชื่อรู้ว่าภาริสาจาเลยส่วนเจ้าหนี้สาจาเลยน้องเจ้ามูเลยเจ้าสาจาเลยอ่ะเบื่อเจ้าหนี้สาจาเลยน้องนั่งเงี้ยนี่เขาเลยที่เชื่อรู้ชิคิดว่าเลยปูเรือหัวเรือชาป่าเลยบ่เนาะชาป่าเลยคิดดีไปสูรุษเชนตัวเจ้าสันสูรุษสาจาเลยเจ
ပြောသည်ဘယ်မှာတွေ့လဲယောဂကာကွယ်စေသောအစာများဟုတ်တယ်နော်အဲဆိုရင်ဒီမှာဒီချက်နောက်ထပ်တစ်ခုကယောဂကာကွယ်စေသောအစာများဆိုတဲ့အုပ်စုတွေမှာပါတယ်ဟုတ်ပြီနောက်ဆုံးတစ်ခုစက်ဥကြောဟောစက်ဥကတော့တွေ့ပြီခန္ဓာကိုယ်ကြီးထွားဖွံ့ဖြိုးစေသောအစာများဟုတ်လားအဲ့တော့ကိုစားတဲ့အစာအသောက်တွေကိုစစ်ဆေးကြည့်လိုက်တဲ့အခါမှာဒီမှာဒီချက်တွေ့သွားပြီဟောဒီချက်စားတဲ့ငါးမျိုးမှာယောဂကာကွယ်စေသောအုပ်စုကဘယ်နှစုရလဲတစုနှစ်စုအော်ယောဂကာကွယ်စေသောအုပ်စုနှစ်စုစားတယ်အင်းအဖြစ်စေတဲ့အစာဘယ်နှစုစားလဲတစုနှစ်စုနှစ်စုစားတယ်ဒီချက်စားတာနေနေတာဘာကြီးလဲဆိုတော့ခန္ဓာကိုယ်ကြီးထားဖွံ့ဖြိုးစေသောအစာများဩဒီချက်ခန္ဓာကိုယ်ကြီးထားဖွံ့ဖြိုးစေသောအစာများဆိုတဲ့အုပ်စုကိုစားရနေရောဒီချက်ပိတ်သွားရောဟုတ်လားအဲ့တော့တသားတို့မိမိတို့လည်းအုပ်စုတစ်ခုတည်းရည်စုကြီးစားနေရမယ်ဆိုရင်အဆင်မပြေဘူးဟုတ်တယ်နော်ခန္ဓာကိုယ်ကြီးထားဖွံ့ဖြိုးဖို့လိုတော့ခန္ဓာကိုယ်ကြီးထားဖွံ့ဖြိုးစေတဲ့အစာတွေကိုလည်းစားပေးရမယ်နောက်တစ်ခုခနာကိုကြီးကတော့ဝါပြီးတော့ရက်တွေရှိနေပါရဲ့အားမရှိဘူးခဏခဏဘူးလဲနေရခဏခဏဖြစ်လဲနေရဆိုတာမျိုးဖြစ်ရင်ဘယ်လိုလုပ်မလဲဟုတ်တယ်နော်အဲ့တော့အင်အားဖြစ်စေတဲ့အစာဆိုတာရောမလိုဘူးလားလိုတယ်အင်အားဖြစ်စေတဲ့အစာကြီးလဲစားရမယ်ဟုတ်တယ်ခနာကိုကြီးလဲဝါနေပြီးခွားကြိုင်နေပြီးအင်အားလည်းရှိတယ်ဒါပေမဲ့သူဒီယောဂကာကွယ်စေတဲ့အစာအုပ်စုကိုမစားဘူးဆိုတဲ့အတွက်ဘာတွေဖြစ်မလဲခဏခဏဆေးကြီးထိုးနေရတော့မယ်ဟုတ်လားယောဂတွေဖြစ်မယ်ဩမှာအာယောဂတခုဖြစ်လာဆိုကိုကကိုခံအားမရှိဘူးဒီယောဂကာကွယ်စေတဲ့အစာတွေမစားထားဘူးဆိုလို့ရှိရင်ကိုကအဖြစ်မြန်မယ်ဟုတ်တယ်နော်အဲ့တော့တသားတို့မိမိတို့ဒီအုပ်စုသုံးခုကဆိုလို့ရှိရင်တီချယ်တို့ရဲ့နေစဉ်ဘဝအတွက်တကယ်ကိုလိုအပ်တဲ့အစာအာဟာရတွေဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီနေ့တသားတို့မိမိတို့ကိုတီချယ်ဆွေးနွေးခဲ့တဲ့အကြောင်းအရာလေးကတီချယ်တို့ရဲ့အစာအစာလမ်းကြောင်းဟုတ်တယ်နော်အစာလမ်းကြောင်းပါဇက်ကနေစအိုဝါအထိအစာလမ်းကြောင်းတွေအကြောင်းပြောတယ်ပြီးတော့ဒီချယ်တို့စားနေတဲ့နေ့စဉ်စားသုံးနေတဲ့အစာအုပ်စုတစုနှစ်စုသုံးစုအကြောင်းကိုပြောတယ်အဲ့မှာတသားတို့အတွက်အင်စာတသားတို့မိမိတို့ကိုယ်တိုင်လောက်ရမယ့်အလုပ်လေးကဘာလဲဆိုလို့ရှင်တသားတို့မိမိတို့စားကျင်တဲ့အစာအုပ်စု၅စုကိုရေးမယ်ကိုကြိုက်တာကိုရေးလို့ရတယ်ဒီချယ်နဲ့တူရမယ်ဆိုလို့ရှင်ဒီချယ်နဲ့တူပြီဆိုမှတော့မှားပြီပေါ့ဟုတ်လားတသားတို့စားကျင်တာနဲ့မိမိတို့စားကျင်တာနဲ့ဒီစားကျင်တာနဲ့တူပါမလားမတူဘူးဟုတ်လားကိုစားကျင်တာကိုနေတိုင်းစားနေတာမျိုးကိုစားကျင်တာမျိုး၅ခုလောက်ကိုရေးလိုက်မယ်ရေးပြီးတဲ့အခါမှာ
Taro mimi re samin na tau ma pare. Sa usu tong su de ya. Phe usu ne du ni le sura au ta pi lo. Hi ma. Ko sa jin ne asa pa win ni de asa usu su pi lo ye tha me. Hote no. Ai pi lo taro mimi ro ye. Na ma le bu so yin teacher ye life ma byan mi lo. Me ko ne me nai ma re teacher byan mi lo shin pya be me. Taro mimi ro na tha de khu me jin na ga. Ai zaya ye au ma me ko le de khu ba de. Chano do di kwat la ja di de. A ma อติยั่วซาอตาซาอสงซาสุบิยอยีท่าเลยหุบิตะตาโรมิมิโรดิเชโรลูเรียอติยั่วติ๋นซาล่ะล่ะอตาติ๋นซาล่ะล่ะดามาหมออสงซาล่ะล่ะสุเรเมกุนเลโอสินซาบิยอโกบาตาโกเผจีบาหุล่ะดูเรลูเรฮาอติยั่วเตจีซาล่ะล่ะนิรายนิรายอติยั่วเตจีซานิล่ะล่ะดามาหมอลุชิงพออตางาเรจีซาล่ะล่ะดามาหมออติยั่วออตางาโนคุลงซาเรโซอสงซาล่ะดาမျိုးเลต้วยပြီးတော့ ကိုပါတာကိုမေးပြီးတော့ဖြေထားကြည့်ပါဟုတ်ပါပြီဗီဒီယိုလေးကိုဂယူဒဆိုင်လိုက်ပြီးနားဟောင်ပြီးတော့တသားတို့မီမီတို့တွေလိုက်ပြီးတော့ဖြေပေးတဲ့အတွက်ဒီချက်ကကျေးဇူးများရှိတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်